ปฏิปฏิเสธสมบัติมันไม่เนี่ยอวิชชาปิเสียสังขาราสังขาราปิเสียวิญญาณังไอ้อะมันไม่เนี่ยไม่รู้สิยังสักกายทิฐิผิดว่ะงาตูหมัดว่ะเลยไอ้คือเนี่ยนาจ่าดาดิแลงาตูเนี่ยนาจ่าดาดิก็วิบากะผู้เผ่วิญญาณนันยุคเนี่ยนาจ่าดาดิก็วิญญาณนันยุคอุจาระนันกัญญาระยุคนันยุคนันยุคที่โหลชื่อญัตติริหน้าเลยชื่อเด้อ พอยินตรงอ่ะသီလကနာမ်သောသံသီလကနာမ်ခိုင်နာကယုတ်ခိုင်နာကယုတ်နာမ်ယုတ်နာမ်ယုတ်နာမ်ယုတ်ရှိလို့ရှိရင်နာမ်ယုတ်ရှိလို့ရှိရင်မျက်စီတွေနားတွေရှိတယ်မျက်စီတွေနားတွေရှိတယ်မျက်စီတွေနားတွေမြင်လို့ရှိရင်မျက်စီတွေနားတွေမြင်လို့ရှိရင်နာမ်ယုတ်လို့မှတ်ရမယ်နာမ်ယုတ်လို့မှတ်ရမယ်ပြီးတော့ဘာတွေလို့မမှတ်ရဘူးတော့ဘူးတော့ဘူးတော့အဲ့ဒါနဲ့အဲ့ဒါတွေမှတ်လို့ရှိရင်တက္ကရာဒိဋ္ဌိဖြစ်သွားတယ်ငါသူဖြစ်သွားတော့စိုးရိမ်သွားတယ်ငါသူဖြစ်လို့ရှိရင်စိုးရိမ်သွားတယ်စိုးရိမ်နေသောအာတောတရားခေါ်တယ်ငါသူမဟုတ်ရင်မစိုးရိမ်ဘူးအဲ့ဒီပြိဿအဝိဇ္ဇာပြိဿသင်္ခါရသင်္ခါရပြိဿဝိညာဏကဝိညာဏံယုတ်ကအဲဏံယုတ်အဲ့ဒီဏံယုတ်ကိုဘုံလုံးကအဲ့ဒီဏံယုတ်ကိုပြောတာအခုကအဝိဇ္ဇာပြိဿသင်္ခါရသင်္ခါရပြိဿဝိညာဏံနဲ့အဝိညာဏနာမ်ယုတ်အဲ့ဒါခေါင်းကြီးတွေခြေကြီးလက်ကြီးတွေကနာမ်ယုတ်အဲ့လိုမှတ်တာအဲ့ဒါကိုပြောတာသူငါမဟုတ်ဘူးသူငါဆိုတော့စိုးရင်တက်တယ်စိုးရင်အာတော်ဖြစ်သွားတယ်သူငါကကိုကဒိဋ္ဌာတဝသူငါကဘာလို့ဒိဋ္ဌိအာတော်ဝကြီးဖြစ်နေတယ်အဲ့ဒါကြအဲ့ဒါကြောင့်သူငါမလုံနဲ့သူငါလို့လုံစေလို့ရှင်သွားကျင်တာလေးဖြစ်တယ်ခင်နာလေးဖြစ်တယ်ခင်နာလေးဆိုတာအဝိဇ္ဇာခေါ်တယ်ကိလေသာခေါ်တယ်ခင်နာကဘာခေါ်ရောကိလေသာဘာလောက်ခင်နေညာလောက်ခင်နေအဲ့ဒါကိလေသာပဲအဲ့ဒါအဝိဇ္ဇာပဲအဲ့ဒါသူငါရှိလို့ရှိရင်ခင်နေပေါ်လာတယ်အဲ့သူငါကမျက်စီတွေနားတွေကိုသူငါလို့ခေါ်မျက်စီတွေနားတွေခေါင်းတွေခြေတွေလက်တွေအဲ့ဒါသူငါဖြစ်သွားတယ်သူငါအဲ့ဒီနာယုတ်မဖြစ်ဘဲနဲ့သူငါဖြစ်ဘူးအဝိဇ္ဇာအဝိဇ္ဇာပြစ်ဆရာသောဇံအဝိဇ္ဇာပြစ်ဆရာသင်္ခါရသင်္ခါရပြစ်ဆရာဉာဏ်အဲ့ဒီဟာကိုသူငါမမရဘူးသူငါမှလို့ရှင်တက္ကရာဒိဋ္ဌိတက္ကရာမိစ္ဆာဒိဋ္ဌိဖြစ်သွားတယ်အဲ့တက္ကရာမိစ္ဆာဒိဋ္ဌိဖြစ်သွားတော့ကျိုးရင်နာနေပါလေပူရာလေးနေပါလေးဖြစ်တယ်ပရိစ္ဆာသမုပ္ပါဒ်ကပူရာလေးဆိုတာမဖြစ်တော့ဘူးအဲ့ဒါလေကြောက်တာရောမဖြစ်တော့ဘူးအဲပရိစ္ဆာသမုပ္ပါဒ်ပရိစ္ဆာသမုပ္ပါဒ်လို့ဆိုပရိစ္ဆာကကျွဲရသမုပ္ပါဒ်ကဖြစ်တာဘာကြောင့်ဖြစ်တယ်ညာကြောင့်ဖြစ်တယ်ဆိုအဲ့ဒါပရိစ္ဆာသမုပ္ပါဒ်ခေါ်တယ်ဖြစ်တယ်ဆိုအဲ့ဒါဘာခေါ်တုန်းဆိုယောဂါခေါ်โยคะกิเลสตาเลยบาลีสว่าโยคะขอล่ะเว้ยโยคะสว่าก็สึกกุญเปี่ยวกว่าเออโยคะโกมากัดแต่โยคะอวิชชาတော့ตังขาระတော့วิญญาณတော့สว่าโกมากัดแต่โยคะอวิชชาတော့ตังขาระတော့วิญญาณนานยุคตัวบาลีတော့โกมากัดแต่โยคะเออไอ้หลุมมาตาโกมากัดแต่โยคะโกหมอบูงาหมอบูအဝိဇ္ဇာသင်္ခါရဝိညာဏယုတ်အဝိဇ္ဇာကတွားခြင်းနဲ့လှုပ်ခြင်းနဲ့ဆွဲခြင်းနဲ့ကန်ခြင်းနဲ့ဝတ်ခြင်းနဲ့စားခြင်းနဲ့အကုန်ခြင်းနဲ့မှန်ရဟာကိလေသာပဲကိလေသာဝဲသောဇံကိလေသာဝဲအလုတာကကာမဝဲကာမဝဲအဲပြီးတော့ဖြစ်တာကဝိညာဏယုတ်ဖြစ်ကိလေသာဝိညာဏယုတ်ဝိညာဏယုတ်ကဖြစ်တဲ့ဟာနော်လှုပ်တဲ့ဟာမဟုတ်ဘူးလုံမှာကံလို့ခေါ်တယ်ဟုတ်ကဲ့လားသင်္ခါရလို့ခေါ်တယ်လုံတာနဲ့
လောက်တာနဲ့ဖြစ်တာနဲ့တခြားစီအဲ့လိုဆွဲမှအဲ့ဒီအဲ့ဒါမခွဲပဲမှတ်တာကတော့လောက်တာလဲငါပဲဖြစ်တာလဲငါပဲလောက်ချင်တာလဲငါပဲလို့ဒီလိုမှတ်တတ်တယ်ဟုတ်ကဲ့လားလောက်ချင်တာလဲငါမဟုတ်ဘူးဟုတ်ကဲ့လားအဝိဇ္ဇာတဏှာဥပါဒာပါတယ်လို့အဝိဇ္ဇာတဏှာဥပါဒာအဲ့လောက်ချင်တာတောင်းသွားခြင်းလာခြင်းအကြောင်းမြင်ပြီးသွားကြိုးလာကြိုးဤကြောင်းကြိုးသည်ဆိုတာအကြောင်းကြိုးရအကြောင်းနေခေါ်တယ်ကိလေသာကြီးကိလေသာကအကြောင်းပြီးတော့ကံကအကျိုးကံကအကြောင်းဝိဘကအကျိုးဝိဘကအကြောင်းကိလေသာကအကျိုးကိလေသာကိလေသာဖြစ်ရင်လည်းငါမှာငါမှာဖြစ်တယ်ငါမကပ္ပခေါ်တယ်ငါမှာဖြစ်ပင်နဲ့ငါတော့မဟုတ်ဘူးအဲ့လိုတော့နှလုံးသွင်းသမုံငါကိလေသာကိုလည်းငါပဲလို့မှတ်တယ်အကောင်းတဲ့ဝေဒနာတွေကိုလည်းကောင်းတာတွေကိုလည်းငါပဲမှတ်တယ်ဝေဒနာတွေကဝိညာဉ်ဏ်ရုပ်ဝိပတ်တိနာနဲ့ပါတယ်ကောင်းတာတွေလို့ငါလို့မှတ်တယ်ဆိုးတာတွေကိုလည်းငါလို့မှတ်တယ်ဝိညာဉ်ဏ်ရုပ်ဝိညာဉ်ရဲ့နာယုတ်ရဲ့ဟိုအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်နာယုတ်ပဲအဲ့ဒါကိုအဲ့ဒီသုံးခုပေါင်းသုံးခုပေါင်းမှာဝတ်ဖြစ်သွားအဝိဇ္ဇာတို့ကပိဋိဒါဝဲအင်းသင်္ခါရတို့ကကမ္မဝဲအဲဝိညာဉ်နာယုတ်ကဝိပါကဝဲအဲ့ဒါကြီးကိုသူငါလို့မှတ်ဘာလို့မှတ်တော့သူငါလို့မှတ်သူငါလို့မှတ်တော့တက္ကရာမိစ္ဆာသူဖြစ်သွားတယ်အဲသူငါမဟုတ်ဘူးသူကတော့သူကတပ်ပါတယ်အဲလူတွေပေါ်မှာငါထင်စေတတ်တဲ့ဟာကြီးဟုတ်ကဲ့လားမှန်ပါဗျာအဲလူတွေပေါ်မှာငါထင်စေတတ်တဲ့ဟာကြီးသူကတပ်ပြီးပေါင်းနေတယ်ဟုတ်ကဲ့လားမှန်ပါဗျာသူကမိတ်ဆွေညောင်ဆောင်နဲ့ရန်သူခေါ်တယ်မိတ်သူဟုတ်ကဲ့လားတကယ်မို့ပြည်လာကလည်းမိတ်သူသင်္ခါရကလည်းမိတ်တုဝิญဉာဏ်ယုတ်ကလည်းမိတ်တုအဲလူတွေပေါ်မှာသူကယောဂါခေါ်သူတို့လူမဟုတ်ဘူးဟုတ်ကဲ့လားအဲသင်္ခါရဘုရားတို့ဘာတို့မှာအဲ့လိုယောဂါကြီးမရှိတော့အဲ့ဒါအဲ့ဒါသူ့မှာတော့ဘာနဲ့မရှိဆုံးဆိုတော့ဒေဓမာဧတုပပါဝါဟုတ်လိုက်စမ်းဒီလိုပါလေဒီလိုပါအဲ့ဒါနဲ့မရှိတော့ဘူးဒီမှာဟိတုကဘာဖြစ်ဖြစ်ခုမလုပ်ချင်နဲ့ဟောမလုပ်ချင်နဲ့ဆိုတော့အဲ့ဒါဝိဘက်ကြောင့်ဖြစ်တယ်မလုပ်ချင်နဲ့ဘာကြောင့်ဖြစ်တုံးလုပ်ချင်တာကဘာတုံးကိလေသာဟောမလုပ်ချင်နဲ့ဘာဝယ်ချင်နဲ့ဘာစားချင်နဲ့မလုပ်ချင်နဲ့အဲကိလေသာကကဲကိလေသာဝတ်တော်ဘာကြောင့်ဖြစ်သရုံအဲဒါကြောင့်ရေဓမာစေတုပါဝါကိလေသာတွေတောင်မှအကြောင်းရှိတယ်တဲ့ကိလေသာတွေဘာရှိတော့အဲဒါနဲ့ပဲရှင်သာရိပုတ္တရာသောတာပန်ဖြစ်သွားတဲ့တက္ကရာမိစ္ဆာဒိဋ္ဌိမရှိတော့ဟုတ်ကဲ့လားဩအကြောင်းကြောင့်ဖြစ်တဲ့အကျိုးတွေဟိုဘာတဲ့တော့အကြောင်းကြောင့်ဖြစ်တဲ့အကျိုးတွေပါဗျာဒါကြောင့်ယာတော့ပဇာနာတိသဟိတုသမအင်းတရားကြည့်တဲ့သူကအကြောင်းအကျိုးကိုသိသွားတယ်။ကုသမာကြီးတို့သိလားအကြောင်းအကျိုး။ဘာလို့မျက်စိကဘုရုကြောင့်ဖြစ်တာတော့။တန်ကဘုရုကြောင့်ဖြစ်တာတော့။ပြည်လည်တာကဘုရုကြောင့်ဖြစ်တာတော့။အဲစင်သာရိပုတ္တရာတို့သောတာပန်ဖြစ်ခြင်းလို့ချင်းအဲ့လိုမှတ်တာ။အကြောင်းများဖြစ်တဲ့အကျိုးရေဓမာဟေတုပပါဝါပါတယ်တော့ရေဓမာဟေတုပပါဝါပါဠိလိုပြောခြင်းအဲ့ဒါပြောဟာလားရှင်သာရိပုတ္တရာရှင်အတ္တစီကအဲ့ဒါပြောလိုက်တာပဲရှင်အတ္တစီကပြောလိုက်တာသူကရှင်သာရိပုတ္တရာကကြားတာကြားတော့အောင်ကိလေသာတွေတောင်မှအကြောင်းကြောင့်ဖြစ်တယ်ကိလေသာတွေဘာကြောင့်ဖြစ်တယ်ဟာတမှုရိယကလည်းအကြောင်းဒုက္ခကအကျိုးဆိုတော့တမှုရိယကိုအကြောင်းကြီးပဲဖြစ်နေတတ်တယ်ဟုတ်ကဲ့လားအဲ့ဒီတမှုရိယကလည်းအကြောင်းကြီးနဲ့ပဲလောဘကဘာတော့ကိလေသာလောဘကဘာတော့ကိလေသာဘာကြောင့်ဖြစ်သလဲဝိပယ်ကြောင့်ဖြစ်တယ်ဒီမျက်စိတွေနားတွေနှာခေါင်းတွေမပါဘဲနဲ့ဒီကိလေသာကဖြစ်မလားဖြစ်ပါဘူးအဲမဖြစ်ဘူး
ကလေးမောစိနောက်ကလေးတွေတော့မရင့်ကျက်သေးရင်မဖြစ်သေးဘူးဟုတ်ကလားမှန်ပါဘူးအာရဏရင့်ကျက်မှဖြစ်တယ်အဲပါလိအဲ့ဒါတူငါလို့မှရတပိတော့ချမ်းချမ်းသာသာလေးပါနေကျင်သေးတယ်ဖေးရပါတပိတော့မဟုတ်ဘူးဟုတ်ကလားမှန်ပါဘူးတပိတော့မဟုတ်ဘူးတူငါမဟုတ်ဘူးရတရားဆိုတူငါမဟုတ်ဘူးတရားမဟုတ်တဲ့အာရမတူငါဖြစ်တာမတရားကပါတော့တရားကပါတော့အဲဟာမျိုးသူငါလဟောနဲ့ကလောက်လာတာလောက်ပေါ့သူငါလုတ်ရှင်လဲလုတ်ရတာပဲကိုလုတ်ရှင်တာကိုဖြစ်တာဒီကတော့အကြောင်းကြောင့်ရှင်သာတိပုတ္တရာလို့ပြောအောင်လို့နေရမဟေတုပါပါဝါသောဇံနေရမဟေတုပါပါဝါနေရမအကျဉ်းအကျိုးတရားတို့သည်နေရမအကျိုးတရားတို့သည်အကျိုးတရားဆိုဒုက္ခသစ္စာပြောတာအကျိုးတရားဆိုဒုက္ခသစ္စာပဲဖြစ်တာတဏ္ဍာရောမဝိဘကကြောင့်ဖြစ်တာဝိဘကအကြောင်းတဏ္ဍာကအကျိုးမဟုတ်ဘူးလားမှန်ပါဘူးအဲလိုဖြစ်တယ်မျက်စိမပါဘဲနဲ့တဏ္ဍာဖြစ်မလားဖြစ်ပါဘူးခင်ဗျာအဲမျက်စိကဟိုကြည့်စီဒါကြောင့်မျက်စိကြောင့်ဖြစ်တဲ့တဏှာများငါတဏှာတို့မမနေနဲ့ဘုဒ္ဓတဏှာတို့မျက်စိကြောင့်ဖြစ်တဲ့တဏှာ။ဒါဟိုကောင်းလေးလိုခြင်းဒီကောင်းလေးလိုခြင်းမလိုခြင်းဘူးလား။အဲလိုခြင်းတာဘုဒ္ဓကြောင့်လိုခြင်းတာတော့။မျက်စိဝိပက်ကြောင့်ဖြစ်တဲ့တဏှာ။ဘာကြောင့်ဖြစ်တဲ့တဏှာ။ဘုဒ္ဓကြောင့်ဖြစ်တဲ့တဏှာများငါတဏှာတို့မမနေနဲ့အဲမသိလို့မှတ်တာဟုတ်ကဲ့လား။ဒီဆရာသမားမပြောပြရင်မသိဘူး။ဒါငါတဏှာတော့မှငါတဏှာဆိုတော့အဲ့ဒါမလိုက်မပြေးဘူးလားအဲ့ဒါငါတဏှာဆိုပြီးလိုက်ကြည့်တာငါနဲ့အတူနေရအောင်ဆိုတော့ပြောမဟုတ်ဘူးလားတကယ်သမီးကလည်းကိုမေတ္တာရောက်တဲ့လူကြီးနဲ့လိုက်ကြည့်တာမလိုက်ဘူးလားအဲ့ဒါဘာတော့ရေဓမာအဲဟေတုပပါဝါစေတံဟေတုံတတ္ထာကတော့အာဟတေသင်္ဆာနိရောဓောတဲ့အဲ့ဒီအကြောင်းချုပ်တာတွေလည်းရှိတယ်ဟုတ်ကဲ့လားထုတ်တာလည်းမရှိဘူးလားရှိပါဘူးအဲထုတ်တာကဗာတိသာတော့ရှိပါဘူးအဲလားထုတ်တာလည်းကြည့်ရတယ်ပြည်လေတာထုတ်ရင်ကံကမထုတ်ဘူးလားထုတ်ပါဘူးကံကထုတ်လို့ရှိရင်ဝိပကမထုတ်ဘူးလားထုတ်ပါဘူးထုတ်တာဗာတိသာတော့ရှိပါဘူးရေတင်းဆန်ရောနီရောတော့အကျဉ်းထုတ်တယ်ဟာလည်းရှိတယ်ဟုတ်ကဲ့လားမှန်ပါဘူးထုတ်တာကဘာကြောင့်မထုတ်တော့ဆိုတော့အဲ့ဒီဟာကြီးကငာမှတ်နေလို့မထုတ်တာအဲ့ဒီသုံးခုကိုငာမှတ်နေမမှတ်ဘူးလားမှန်ပါဘူးငါခေါ်လိုက်ပြန်ပြီမနာဘူးလားမှန်ပါဘူးကဲခေါ်သူကငါကိုခေါ်တယ်ခေါ်တဲ့လူမှလည်းသူ့မှလည်းအကြောင်းရှိတယ်သူလည်းသူ့ခေါ်စေတာဘယ်သူတော့အဲသူ့ကိုသိုးနေတာငေါ့နေတာရိုက်နေတာကိုးနေတာပေါ့ကိုဟာကိုကိုးနေတာကဲ့ရဲ့နေတာဟုတ်ကဲ့လားအဲဒါသူ့ကိုကဲ့ရဲ့နေတာဘယ်သူတော့ကိလေသာကကဲ့ပြည့်တဲ့သူကဲ့ရဲ့တာလားဟုတ်ပါဘူးအဲဒါသူမရှိဘူးသူမရှိရင်သူ့ကိုမငုံဘူးဟုတ်ကဲ့လားမချစ်ဘူးဆိုတော့အဲ့ဒါလိုကိလေသာတွေကပဲပဲသွားတာသူအဲ့ဒါသူမရှိဘူးသူရှိတယ်ဆိုတဲ့ကောင်ကိုယန္တေကဖြစ်ဖြစ်နေတယ်သူရှိရင်ယန္တေမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာသူမရှိဘူးဆိုတော့ယန္ဖြစ်ရာရှိသေးလားဖြစ်ပါတယ်ခင်ဗျာယန္ဖြစ်ရာမရှိရင်ဒေါသရှိသေးလားဖြစ်ပါတယ်ခင်ဗျာဒေါသမရှိရင်ဘာဖြစ်သွားတော့နာဂံဖြစ်သွားတယ်အဲ့ဒါဆိုယေဓမာဟေတုပပါဝါဆိုအဲ့လိုအကြောင်းအကျိုးကိုသိစေရတယ်ဟုတ်လားအခုတမာတိတယ်ဆိုတော့အကြောင်းအကျိုးတိတ်မသိချက်မသိသက်ဘူးဒီမှာအဲ့လိုဝင်ကြည့်ကြတာကြီးပွာတယ်ဟုတ်ကဲ့လားအဲ့လိုမှသာအဲ့တော့မှယောဂမရှိတော့ဘူးပြည်လိတာကလည်းယောဂဟုတ်ကဲ့လားတန်ကလည်းယောဂပါမျက်စိနားတွေကလည်းယောဂပါအဲယောဂဘုပ္ပတိကယောဂဒါရှင်သာရိပုတ္တရာယောဂရှိလားရှိပါဘူးဟာရောမရှိတော့အကြောင်းကျိုးသိတယ်ဟောငါဈေဓမာဟေတုပပါဝါသောဇံဈေဓမာဟေတုပပါဝါဓမ္မကြီးတော့ဖြစ်သမျှဟာလေအကြောင်းနေရှိတယ်အဲ့ဒါဖြစ်တာကဘာတော့အကျိုးဒုက္ခသစ္စာဖြစ်တာဘာသစ္စာတော့ဖြစ်ကြောင်းကဘာသစ္စာတော့အဲ့ဒါပဲသစ္စာ၄ပါးဟောတာပဲအဲ့ဒါပဲသစ္စာ၄ပါးပဲ
จิตตาจิตตาวกังตมุจยะเทศากามวกะทุกขะเทศากามวกะตมุจยะเทศาวิภากวกะทุกขะวิภากวกะตมุจยะเทศาจิตตาวกะทุกขะเทศาไอ้รู้ฮอดาไอ้รู้ฮอดาเอาได้มุล่ะไอ้รู้ฮอดาฉันน่ะจริงนะအကောင်းမှလိုချင်တာပေါ့ဘယ်လိုဆင်းရဲခြင်းလဲအကောင်းနဲ့အဆိုးဆိုတာဘာလို့လဲဟုတ်ခံစားမှုကိုခေါ်တယ်ခံစားမှုကဒုက္ခသစ္စာမဟုတ်ဘူးဘဝအခုကဘဝပြောနေတာခံစားမှုကိုလိုက်တတ်တယ်ခံစားမှုကိုလိုက်ရင်လိုက်ရင်မတတ်အမှတ်တွေမှားသွားတယ်ခံစားမှုကိုလိုက်ရင်လည်းအမှတ်တွေမှားသွားတယ်ဥမာနတ်ပြည်ကမဆန်းတာဘူးလားမဆန်းပါဘူး။မရဲပြည်ကမဆင်းရဲဘူးလားဆင်းရဲပါဘူး။မရဲပြည်တော့ကိုမကြောက်ဘူးလားကြောက်ပါဘူး။နတ်ပြည်တော့မဆန်းတာဘူးလားဆန်းပါဘူး။အဲခံစားမှုကိုလိုက်တယ်နတ်ပြည်ကောင်းနေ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 တော့အဲဒါကောင်းလိုက်တော့ကောင်းနေမရဘူးလားမရလားမရပါဘူး။ရတော့ကဲသူကြီးလိုက်ဆန်းတာကြီးဖြစ်သွားပြီဘာဖြစ်သွားပြီရောကိလေသာမဖြစ်ဘူးလားဖြစ်ပါတယ်အဲဝိပဿအဲအမမားသွားတယ်လည်းရင်မတအမမားသွားတယ်ဩဇံလည်းရင်မတအမမားသွားတယ်ကဲလည်းရင်မတဒုက္ခတွေလိုက်တယ်မို့လားဖြစ်ပါတယ်ကဲတမတာကြီးဖြစ်သွားပြီဒုက္ခကြီးလောဘဘုံအိုးဘယ်လိုကြီးရောအဲဘုံဘာမကြီးတမတာကြီးဖြစ်သွားပြီဟမ်လုံးလျာကြမ်းရငွေတွေကသူ့လက်သက်တည်းမှာငွေတွေကနှိစ္စတို့ကရောက်သွားဟုတ်ကလားဟုတ်ပါရဲ့အဲ့ဒါဒီကကောစာကလည်းရှိတယ်ဒီကတောက်ကြကျွန်းတယ်သူကြီးဆိုတော့တင်းနင်းလာမဒနာကြဟာနေဟုတ်ကလားဒီမြန်မာကလည်းအဲ့လိုဟာနေသိတတ်တယ်တောက်ကြကြီးကျွန်းနေတော့တင်းနင်းလာကြာပါပြည့်ဖြစ်နေမဒနာဖြစ်တော့ငွေတွေကမောကမှာဖြစ်တာခုနရလာဘလာတော့တိတ်မရှိတော့ဟုတ်သမို့လားဒါဒီအနိစ္စဒုက္ခကြီးဟုတ်ကလားဒါဒီအဝံပြုပါဘူးဒါလောကီဟုတ်ကလားအကြောင်းကျိုးကိုသိရတယ်အကြောင်းကျိုးလောကီမှာလည်းအကြောင်းကျိုးပဲဟုတ်ကလားရှင်းလူကြီးတွေလုံတာလည်းအကြောင်းကျိုးရှိတာနဲ့စာကိုဟောလက်ကတွေညော့ဘောလပ်ပြီးသားမစ္စဒုက္ခနတ္တာနဲ့တူလားအခုရေဓမာဟိတုပါပါဝါလို့ခေါ်နေတော့ကိုတွေးကြည့်တွေးတူများတွေးသေးလားတွေးပါဘူးဘာဘူးလို့မတွေးတော့သူငါမရှိဘာလို့မတွေ့ရတော့သူငါရှိရတာဘာတော့ဘာကရှိရတော့တက်ကာယမိစ္ဆာသူကရှိတာသူငါရှိတာကဘယ်လိုကြောင့်ရှိရတော့တက်ကာယမိစ္ဆာသိတိတက်ကာယမိစ္ဆာသိတိရှိမှသူငါရှိတယ်ကာယကမာကြီးတော့ခုသူငါရှိသေးလားရှိတော့အဲ့ဒါတက်ကာယဒိဋ္ဌိမရှိလို့ตัวนั้นดูลาดาคือตัวงาดาสีซ้ํามาล่ะบาก็มาไม่รู้อ่ะได้ผู้ญาก็ญาไม่รู้อ่ะได้ผู้บรรทุกนี้เบลาบวชนี้เบลาหาไส้แท้ซูมนี่หูล่ะซูมครับภูสิกษาลิยอทิฐิลิยอไม่ศีหูล่ะครับเอ้าตักกายามิสาทิฐิหาโกศีนี่ตรงซะคุณน่ะวะตรงมาโตงาลุขึ้นဘုသုံးမကိုဘာလို့ထင်လဲ။သူငါလို့ထင်တာ။အဲတက်ကရမိတ်တာသိတယ်။သူငါလို့ထင်တော့ဟိုလုတ်ပြီးတော့မလုတ်ဘူးလား။လုတ်ပါဘူး။အဲ့ဒါဘာလို့လုတ်။တက်ကရမိတ်တာသိတယ်။သူငါထင်လို့လုတ်။ဘာလို့လုတ်ကုန်။သူငါထင်လို့လုတ်။ဒီလိုအကြောင်းကျိုးနဲ့ရှိတယ်။အာသူငါမထင်ဘူးဆိုတော့အလုတ်လုတ်ပေးလား။မလုတ်တော့မငြိမ်းဘူးလား။ငြိမ်းပါဘူး။တက်ကရဒိဋ္ဌိမရှိသလောက်ငြိမ်းတယ်။ဒါမဲ့ကာမရာကဗျာပါဒရှိသေးတယ်။အဲ့ဒါမငြိမ်းသေးဘူး။အဲ့ဒါနဲ့တဲသွားမယ်တက္ကဒိဋ္ဌိမရှိရင်ဟိုဟာလဲနဲရတော့မှာမဟုတ်ဘူးလားမှန်ပါဗျာကာမရာဂလေးလဲနဲရတော့မှာကာမေတုဝိညာခေကံသောတံကာမေတုဝိညာခေကံနိုင်ရာတုကပတိယပုဏ္ဏလေးတိမေတ္တာလေးတိ
อ่ามิตรตะก็ป่าวล่ะป่าวครับไอ้หลู่ตุ๊กติก็ป่าเลยตอดจักกามเมตุวุญญะกีรังกามเมตุกีรังตัดแม่ชิงกูวุญญะเปเผี่ยวอยู่แต่กามกุญเนก็ตัดแม่ปีกูก็เลยนับปีนับตะวีเนี่ยไม่รู้จริงหรอกกูสรแล้วแต่บะเนี่ยลงกูนับตะวีเนี่ยกูรู้จริงได้ล่ะมันรู้จริงมั้ยล่ะรู้จริงป่ะรู้จริงครับเออกามเมตุเวนับตะวีโนนับบวชด้วยဘဝပြောင်းဟောလောက်ရတယ်ဘဝပြောင်းမလို့အောင်မြတ်စွာဘုရားကဘဝကင်းခြင်းကိုသိမ်းမွန်းတယ်ဘဝနာပြုတ်တိုင်းသိရှိနန္ဒိသနာဥပတိရဲ့မြတ်စွာဘုရားကခေကျင်တော့မတတ်တာလို့ဖြေရတာမဟုတ်လားအဲ့ဒီအရင်ကံတန်တက္ကဒိဋ္ဌိမရှိဘူးဆိုသူမှမရှိဘူးဟုတ်ကလားကာမရာကဗျာပါဒမရှိဘူးဆိုလို့ရှိရင်အဲကာမမရှိဘူးကာမမရှိဘူးဆိုတော့ကာမဘုံမရှိတော့ဘူးကာမရာကဗျာပါဒမရှိရင်သောစံကာမဘုံမရှိတော့ဘူးကာမသတ္တဘုံမရှိတော့ဘူးကျဲပြီလားမရဲဘုံရောကာမခုနှစ်ဘုံရောဟုတ်ကလားကာမတုဂတိခုနှစ်ဘုံလူဘုံတွေပါလေမရှိဘူးလားရှိပါတယ်ခင်ဗျာလူသားမှာလူဘုံထဲမှာလည်းမွေတွေပါလေမရှိဘူးလားရှိပါတယ်အင်းကြီးတွေမွေကြီးကြားကြီးကြံ့ကြီးဂျုံကြီးကတကောင်းနေနဲ့မဟုတ်ဘူးလားဘာတွေရောလားတွေကတိရစ္ဆာန်မရဲတိရစ္ဆာန်လေအခုပေါ်လာတော့ကိုအဲ့လိုဟာတွေကိုသိပေးရတယ်သူငါရှိရင်ဘာရှိရောကိုကသိရဲ့သူငါမရှိမှရှိမှာသူငါဆိုတော့ကိုလိုချင်တာဖြစ်သွားတယ်ဝတ်ချင်တာစားချင်တာဆန်းနာချင်တာဘာဖြစ်တာအကုန်ပြတ်တယ်အဲ့ဒါဘာဘူးလို့သူငါဆိုပါတော့တက္ကမိစ္ဆာတိတ်ကဘယ်ဟာဆွဲလာတော့ဝတ်တုံးမကိုဆိုတာအဲ့ဒါလို့လည်းမဖြေတတ်ဘူးလားလုတ်ပေးရတယ်ရှင်းရှင်းဒီလိုချင်းဒါမှရေဓမာရေလူပဘောနဲ့ကြိုက်တော့စင်သာတဲ့ပုံစံလိုကြိုက်မှာပေါ့တော့မလို့ဖြေစစ်ချင်းမတိလည်းမတိဘူးနဲ့လုတ်ပေးအကုန်သိကာလေဘာကိုတက်ကြရဆွဲတော့ဝတ်တုံးမတော်မှာမျက်စိရင်းသားလေးကိုငါမဆွဲဘူးလားဆွဲပါရဲ့ဘုရားတော့ရုပ်နာကိုငါဆွဲတယ်လို့ပြောတယ်ဒီကတော့ဒီကအကုန်ဆွဲလိုက်တာဒီကလည်းဆုပ်ဆွဲလိုက်တော့တော့ပထမဆုံးဖြစ်သွားတယ်အရင်ကရုပ်နာနဲ့ငါဆွဲတာမဟုတ်ဘူးလားဆွဲပါရဲ့အခုကတော့အဲ့ဒီဝတ်သုံးပါးကြီးကဆွဲစားတော့ခါတဲ့ဝတ်သုံးပါးမရှိတော့ဘူးခါရဲဟန်သွားတာညာညာကဘာလို့ရုပ်နာနဲ့ငါမရှိတော့ဒီပင်ဟာလေးကရှိသေးလို့ဘာလို့လုံးနဲ့ဖြစ်လာဝိညာဉ်ရောနာမည်တဲ့တော့အခုကတော့တခါပြီးရောတခါဝိဘကဝတ်ဆိုကိုကြီးရောမိမကြီးရောယောက်ျားကြီးရောဘာကြီးတော့ဝိဘကဝတ်ကြီးမိမကြီးရောယောက်ျားကြီးရောမဟုတ်ဘူးလားမှန်ပါဗျာအရာမိမကြီးယောက်ျားကြီးနာရောက်ဆိုမိမကြီးယောက်ျားကြီးကြမ်းနေကြမ်းမလားကြမ်းပါဗျာအခုကတော့ဝတ်သုံးမဆိုမကြမ်းတော့အဲ့ဒါသူငါလုပ်သူငါဘုရုကြောင့်လုပ်တာတော့တက္ကရာမိစ္ဆာဒိဋ္ဌိကြောင့်လုပ်တာအဲ့ငါလို့သူထင်တာကိုကကိုငါလို့လုပ်တာမဟုတ်ဘူးတက္ကရာမိစ္ဆာဒိဋ္ဌိကြောင့်လုပ်တာဟုတ်ကလားတက္ကရာမိစ္ဆာဒိဋ္ဌိကဒါလည်းမိတ်ဆွေကောင်းလားမိတ်ဆွေဆိုလားမိတ်ဆွေဆိုအဲ့ဒါမိတ်ဆွေဆိုကကပ်ပြီးပေါင်းနေတာသူတွေကိုအဲ့ဒါကိုခွာရမှာဘ누구ကဘ누구ဆော့တော့ကဒိဋ္ဌိကြီးဆိုတာမဟုတ်လားမှန်ပါဗျာလူကောင်းဘ누구ကောင်းဆိုဒိဋ္ဌိမရှိရင်ကောင်းတာပေါ့တော့တာမကောင်းဘူးလားမှန်ပါဗျာဒိဋ္ဌိရှိတယ်ကောင်းသလားမှန်ပါဗျာအကောင်းဆိုအဲ့ဒါနဲ့ခွဲမှာကောင်းတော့ကောင်းခြင်းနဲ့ဒိဋ္ဌိကြီးတော့တန်ခံနေတယ်ဆိုဘယ်နဲ့လို့ကောင်းတာအဲ့ဒါဘ누구သားလေကောင်းအောင်ကိုဟောနေတာကောင်းအောင်ပထမဆုံး
ဒိဋ္ဌိစွာပုထုဇဉ်စွာအယူဒိဋ္ဌုမတကဒိဋ္ဌိယူသူတော်မတကအယက်ယူမဟုတ်လားပိတ်တော်မတကတိကျေယူယာကုံမတကယာကယူအကုန်လျှောက်ပြီးတော့ဒေါတာတွေရောလောဘတွေရောအကုန်ပြည့်နေတယ်အဲ့ဒါဘုရုကြောင့်ပုထုဇဉ်ဖြစ်တော့ဘာဘုလိုတက္ကရာဒိဋ္ဌိဖြစ်တော့ဝိတ္တမဟုတ်ဘူးဘာလို့မသိတော့ဘုရားပြောမှာဘုရားဟုတ်မလားအဲ့အဲ့လိုတခါလေးပြောမှာပေါ့မြတ်စွာဘုရားဗောဓိပင်နဲ့ရှင်ပလင်မှာအဲ့ဒီဟာကိုပထမတန်းလုပ်တာဘုရားတွေလုပ်လာခဲ့ပြီလေခါလေးအာနိသာပြုနေလုပ်လာခဲ့မြတ်တရားသေအောင်သေကောင်းပေါင်းနဲ့လဲအောင်လုပ်လာခဲ့ပြီအဲလှုပ်လာကြပြီတော့ကိုကိုမမလှုပ်ခဲနဲ့အဲ့ဒါကိုဟောနေတာဟုတ်ကဲ့လားအဲ့ဒါမှကံမသိတယ်ရင်းတော့ကံမသိရလားကံပြောက်နေဟုတ်အော်ဟာမဲကုတ်တွေလှုပ်တော့ငါမဟုတ်လားဘူပအာယူပါလှုပ်ကံကံပြောက်နေကံရှိရလားအခုလှုပ်ကြည့်ပါလားဆက်လက်ဆက်လက်ဝင်နေပြီဘာဖြစ်လဲတမာတိလှုပ်ပြီကံကာကံဒီကံမနောကံရှိသေးလားမရှိပါဘူးဗျာအဲမရှိတော့အသောလည်းရှိသေးလားမရှိပါဘူးအကောင်းလည်းရှိသေးလားမရှိပါဘူးဘာကိုပယ်မလို့ဒုက္ခရယ်ပယ်ရန်ဖြစ်ရောအခုအသောမှလည်းတည်တယ်တောစံအသောမှလည်းတည်တယ်အကောင်းမှလည်းတည်တယ်အကောင်းမှလည်းတည်တယ်အခုတော့မရှိဘူးလားရှိပါဘူးပယ်ရမယ်ဟာမဟုတ်လားမှန်ပါဗျာကာမမကောင်းတာလည်းမတည်ဘူးလားတည်ပါဘူးဟောမကုတ်ကတော့မကောင်းတာလည်းမရှိဘူးကောင်းတာကောင်းတာအားကြီးတဲ့ဖြစ်သွားတော့ပယ်ဟာပယ်မလို့ခဏပဲတော့သူလုံးနဲ့ပင်မှာပေါ့မဟုတ်လားဒီလိုအသိနဲ့ပဲတာမဟုတ်ဘူးဟုတ်ကဲ့လားဒီကတော့အသိနဲ့ပဲဒီကားလေခါလဲရှင်သာရိပုတ္တရာလိုပေါ့ခါလဲသူအိမ်နေလွတ်ငြိမ်လာတော့သွားကြတာငြိမ်ငြိမ်လေးရဲ့ရှင်အတ္တတိသူကနောက်ကလိုက်နေဆိုင်ဆိုင်တန်းလေးနဲ့တခါလဲမဆိုးလေးနောက်ကြောက်ပေါ်ပြန်လို့ဘယ်လိုပဲလဲဆဲတော်ဆဲတော်သာလေးအင်္ဂလိနနန္ဒတိလေးခြေကခြေခြေကပါလေးထမ်းလို့အဲပရဝိတ်တွေသုံးခံတယ်အဲ့ဒါလေးကြားရတယ်ဟောရှင်အတ္တရိယလာတယ်တွားတဲ့ဟာကကိုကဘာတော့အကြည့်ဟိုတွားတာကဘာတော့တွားကျင်တာသူမကြည့်ဘူးလားကြိုးစွဲရှိတယ်တွားကျင်တာဘယ်လိုရဲ့ကိလေသာတွားတာကဘယ်လိုဆုံးကဲကဲအဲ့ဒါလည်းကြည့်ကြည့်တွားတာဓမ္မကြီးတို့တွားတာဘာလို့တွားရတော့အိမ်ရောက်အောင်တခါလေးဒီလုံးတွားရတာလေဘာမှလည်းမလုပ်ညာအိမ်ရောက်ဖို့ပဲအရေးကြီးတယ်မဟုတ်ဘူးလားကျော်ချင်းအတ္တဒီတွားပါတယ်ဆိုရင်အိမ်ရောက်ဖို့လိုသေးလားလိုပါဘူးတွားစင်ကဲဘာလို့တွားရတော့တွားခြင်းတွားခြင်းတာကဘာတော့သွားတာကဘာတော့ဝိညာဉ်ဏ်ယုတ်သွားတာကဘာတော့သွားကျင်တာကဘာတော့အဝိဇ္ဇာကိလေသာအဲ့ဒါနဲ့အဲ့ဒါကြောင့်ဖြစ်တာအဝိဇ္ဇာရှိသေးတယ်တောတာပါဆိုနေတယ်လို့မဟုတ်ဘူးလားမှန်ပါဗျာဒီလိုအကျဉ်းဉာဏ်တွေကလည်းကောင်းမှာပေါ့အကျဉ်းဉာဏ်တွေမကောင်းရင်ဘာကြောင့်မှန်းမသိဘူးအဲ့ဒါဒါကသောကမိန်နဲ့တော့ဒါကလည်းမိစ္ဆာဒိဋ္ဌိရှိတဲ့ဝန်ကရှိသေးတော့ဆုံးခံရသေးတယ်မဟုတ်ဘူးလားမှန်ပါဗျာပြောအကြောင်းကျိုးမရှိဘူးလားရှိပါတယ်ဗျာအဲအဲ့လိုသမသာရင်အဝါပြီမှာပေါ့တန်သူကအဲ့ငင်ငင်တက်တက်သွားတယ်တက်ကရမိစ္ဆာဒိဋ္ဌိကမရှိဘူးမဟုတ်ဘူးလားငါတို့မရှိတော့မျက်လုံးကြီးကကိုတိတိကြည့်မကြည့်ဘူးသို့မဟုတ်လောကမျက်စီနဲ့မာတယ်တော့လောကမျက်စီအဲ့ဒီလိုရင်မျက်စိဘာကြောင့်ရှိတော့တက်ကြရရဲ့ဒီအဲ့ကြောင့်ရှိတာဟုတ်တယ်အဲ့လိုတွေးမှမတွေးပဲနဲ့မတွေးတော့မတိတော့ဘူးလှပ်ပြီးလိုက်ဆွဲသားရှင်းတော့လက်ထားလိုက်ပါလေမိစ္ဆာကောင်းဒုက္ခကောင်းသပြအင်းနေရာတိုင်းနေရာတိုင်းနေဓမ္မဧတုပဘာဝသောသံနေဓမ္မဧတုပဘာဝအဲ့ဒါဒီပိုက်ထဲနဲ့ဟန်တော့တယ်
သေဓမာအကျဉ်းကျိုးတရားတို့သည်သေဓမာအကျဉ်းကျိုးတရားတို့သည်သေတုပါဝါဝါသေတုပါဝါဝါအကြောင်းသာလင်အကြောင်းသာလင်ပထမဖြစ်ကုန်၏ပထမဖြစ်ကုန်၏အကြောင်းကြောင့်အယောဖြစ်တာလို့ပြောတယ်ကိုထိုင်နာဘာတော့ထိုင်နေတာဘာတော့ထိုင်နေကိလေသာရှိသေးတယ်ငါသူမဟုတ်မဟုတ်ပဲနဲ့ထိုင်နေတော့ရှိတာပေါ့မဟုတ်ဘူးလားမှန်ပါဗျာအဲ့လိုဟာနေရတယ်ရှိသေးတယ်ရှင်ဘုရားဆရာကဘယ်လိုလုပ်နေ။ငါဆရာတော်ကူအဲဒီအခုတာပြေဝမင်းမျိုးတွေကထွက်လာတဲ့ဒီသိတ္တရမင်းသားငါကူပေါ်မှာမဲဆိုဘုရားပြည့်နေပြီတဲ့သစ္စာလေးပါတည်နေပြီ။ဘုရားပြည့်တဲ့ဆိုတာသစ္စာလေးပါတည်ရ။ဘုရားဆိုတာကဘယံကိုဘုရားထူးတယ်လို့ပထမတန်းလူကိုဘုရားထူးတယ်ဟုတ်လားမဟုတ်လားအဲ့ဒါဘုရားတို့နာမတရားခေါ်နေတာဘယံကိုလည်းဘုရားနဲ့ဥခေါင်းဆောင်ကိုဘုရားလို့ခေါ်ဟုတ်ကလားဒီမှာလည်းဘုရားပေါ့သူတရားပဲနားတယ်သူကဘယ်လိုဟောတော့ဘုရားလဲသူကငါလည်းနာမကြီးလည်းမဟုတ်တတ်သေးဘူးလေနည်းနည်းတော့ဟောတယ်နည်းနည်းပဲဟောပါဘုရားလို့ပြောမှရေဓမာဧတုပါပါဝါအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတဲ့ဘာတဲ့တော့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားပါဗျာငါမှတ်တာကဘာဘူးလို့မှတ်တယ်တော့တက္ကရာအဲဒီတက္ကရာဒိဋ္ဌိကဘာဘူးလို့ဖြစ်တယ်တော့ငါမှတ်နေလို့ဖြစ်ဘာဘူးလို့ဖြစ်တော့ဘုရုငါမှတ်တော့အဲ့လိုမှတ်နေလို့ငါမှတ်နေခုငါမှတ်ဖို့ညမြတ်စွာဘုရားကလည်းအဝိဇ္ဇာပစ္စယသင်္ခါရလို့မဟောဘူးလားဟုတ်ပါဘူးသင်္ခါရကဆိုတာတရားသိလို့ရှိရင်ငါဘုရားသိတယ်တဲ့အခုမှဘုရားကိုသိရတယ်ပရိသတ်သမုပါဟောတယ်ဟောတယ်ဒီမှာဘုရားသစ္စာလေးပါးလည်းသိသွားတယ်ခါရပါပြီလားตัวหัวอหวาเลยไล่ลาล่ะอันตอช่วยเมไปสู่อันตาอนุปกรรมมะนี่มาปฏิปทากูมาหยอดลาล่ะโอเคล่ะอะยังอันตฤไล่ลาเลยบาฤไล่ลาโดกูอันตฤกูตะกาเนอนุปกรรมมะไม่กะหยอดหมู่เว้ยอ่ะอายุ5บาเลยไม่กะหยอดดอกหูเว้ยအာယုံငါးပါးသိတယ်မဟုတ်လားဘယ်ဟာတွေတော့ကိုယ်တွေဘုရားရှင်အဝယ်အစားတွေမပါဘူးလားပါပါဘုရားအာယုံငါးပါးတွေမလိုက်စားဘူးကာမေတုကာမတုခန္ဓာကနိရောဓောဟုတ်ကဲ့လားပါပါဘုရားအဲ့ဒါတွေကိုတွေ့တာမနေဘူးအဲမေဇိမာပရိပရာတတကတိနာအဘိဓမ္မုခာအဲဒီတမာဒိဋ္ဌိတမာသင်္ကပ္ပကိုသိလာတယ်တမာဒိဋ္ဌိတမာသင်္ကပ္ပဘာတရားတော့မေဇိမာပရိပရာဘာတရားတော့မေဇိမာပရိပရာမေဇိမာပရိပရာဆိုဘောအယုတ်တရားနှစ်ပါးကိုမကတ်လို့မေဇိမာပရိပရာဖြစ်တာဘယ်တရားမကတ်လို့တော့ကိလေသာကင်းအောင်ဆိုပြီးတော့မိဘတွေခံနေဘာတွေလုပ်တယ်များတယ်တုံးလေခတ်တယ်ပြီးရရိုက်တယ်ပြီးသားရရိုက်တယ်ခြေတုံးကခြေငုတ်တယ်ခြေချိုးတယ်ကိုယ်ဆိုအပြည့်ထုတ်တယ်ဘာမှမသိညာမှမသိရအဖြေကြီးပြည့်နေဆိုနည်းနည်းတော့လာပြည့်လားပြည့်ပါနည်းနည်းသုတ်သွားတာဒါကြောင့်ဒီသွားတော့ဒဂမကြီးတွေကတော့အဝါမပြုတော့ဘူးဆိုရင်သူအမ်းပြီ။ဘာမှမမသိညာမ။အဲဒါတော့ဟာလေ။ဟုတ်ကဲ့လား။ဟုတ်ပါဘူး။အင်းလက်စားကဒုက္ခကဘာမှမမသိညာမနဲ့ညာလက်တာဟုတ်ကဲ့လား။ဟုတ်ပါဘူး။အဝိဇ္ဇာပစ္စယသင်္ခါရလည်းမသိဘူး။သင်္ခါရပစ္စယဝိညာဉ်ဉာဏ်ရောက်လည်းမသိဘူး။ခန္ဓာဝေဒနာလည်းမသိဘူး။မဟုတ်ဘူးလား။ဟုတ်ပါဘူး။
အဲ့ဒါကြီးတည်တဲ့တန်လန်းကြီးနေတဲ့ဣန္ဒြိယမှာနိစ္စဒုက္ခကြောက်လို့တာအဲ့ဒါဘာလို့လောက်တော့မသိလို့လောက်တာဘာလို့လောက်တော့အဲ့မသိနိုးနာလေးတွေကိုမှားခြင်းပြန်ပြီးဆိုရင်ကိုလည်းမသိနိုးနာလေးတွေကတ်တယ်ကို့မှာလည်းမသိနိုးနာလေးကတ်တယ်မသိလို့လုံးမိလိုက်တာလေးတွေမသိဘူးလားသိပါပါဘုရားမသိတာလေးကဘာတော့မသိပါဘူးဘုရားလုံးမိတာလေးကဘာတော့မသိပါဘူးသင်္ခါရလူတွေနဲ့အဲ့ဒီတရားနဲ့ဆိုတာအဲ့လိုကတ်လို့ကတ်လို့လူတွေကိုဟောတဲ့တရားပဲသူတရားပဲမဟုတ်ဘူးလားသိပါပါဘုရားဒါငါနဲ့မဆိုင်ဘူးမဟုတ်ဘူးအကုန်ဆိုင်ဒါမသိနုံးသားကြောင့်လုံးလုံးလုံးတဲ့ဟာပြောတဲ့ဟာလေးမသိဘူးလားမသိပါဘူးဘုရားတရားပြောတာဘာကံတော့သိခဲကကြံနာပါကံတော့မတိနုနာကပါတော့အဝိဇ္ဇာမတိနုနာပါတော့အဝိဇ္ဇာကြောင့်အဲ့ဒီကံမဖြစ်ဘူးလားဖြစ်ပါတယ်ဒါကြောင့်အဝိဇ္ဇာပြည့်စရာသင်္ခါရတဲ့ဘုရုဟောတာတော့သက္ကမကြီးတွေလူတွေနဲ့တွေပေါ်တဲ့တရားပဲမဟုတ်ဘူးလားအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရပဲမဟုတ်ဘူးလားလက်ကလည်းမလုပ်ဘူးလားကုန်ချောက်လို့အဲအဝိဇ္ဇာကြောင့်ဖြစ်တယ်အဝိဇ္ဇာဆိုဘာတော့တမာဒိဋ္ဌိမရှိတာအဝိဇ္ဇာဆိုဘာတော့တမာဒိဋ္ဌိမရှိမှမောဟအဝိဇ္ဇာရှိတယ်တမာဒိဋ္ဌိမရှိရင်ဘာရှိရောမောဟအဝိဇ္ဇာရှိရင်တမာဒိဋ္ဌိရှိသေးလားမျက်စိမှာပြိပာနဲ့မျက်စိမှာပြိပာဆိုဘာတော့အရာဘုရားဟောတဲ့တရားသိသိမှာပြိပရာရှိသေးမှာအဝိဇ္ဇာမရှိမှာမဟုတ်ဘူးလားမသိမှာပြိပရာမရှိပါသိသိမှာပြိပရာမရှိပါအဝိဇ္ဇာဟာရှိသမဲအဝိဇ္ဇာဟာရှိသမဲအဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါသင်္ခါရဟာလုသမဲသင်္ခါရဟာလုသမဲသင်္ခါရသာလုလေပါသင်္ခါရသာလုလေပါဝิญဉ္ဏံယုတ်ပေါ်သမဲဝิญဉ္ဏံယုတ်ပေါ်သမဲဝิญဉ္ဏံယုတ်သာပေါ်လေပါဝิญဉ္ဏံယုတ်သာပေါ်လေပါရှိလေသာဖြစ်သမဲရှိလေသာဖြစ်သမဲရှိလေသာလားဖြစ်လေပါရှိလေသာဖြစ်လေပါသံသုံးပါးဟာဖြစ်သတိသံသုံးပါးဟာဖြစ်ကံတုံးမသာဖြစ်လေပါကံတုံးမသာဖြစ်လေပါအဝိညာဉ်ဏ်ယုတ်ဖြစ်သည်ဝိညာဉ်ဏ်ယုတ်ဖြစ်သည်ဘုဘကဝုတ်ပြီးဖြစ်တယ်ဒီဟာအဲ့လိုဟာအတိုင်းဖြစ်တာပဲဟုတ်တယ်မို့လားဒါဘုရုရဲ့လိုပဲဟောမဟုတ်ဘူးကိုယ်နဲ့အကုန်ဆိုင်နေဟုတ်ကဲ့လားအဲ့လိုမှတ်တာနော်အဝိဇ္ဇာပြစ်စရာသင်္ခါရလေးသို့ဆိုပေးသို့ဆိုပြီးတော့ဟောသင်္ခါရကဘုရုကလုတ်တုံးလို့စိတ်ကလုံလိုက်တာပေါ့ကံလုံလိုက်တာဟုတ်ကဲ့လားအသင်္ခါရကကံမလုံတော့ဘူးလေဘယ်ရောက်သွားတော့ဝိသင်္ခါရဖြစ်သွားတယ်ဘာဖြစ်သွားတော့ဝိသင်္ခါရဖြစ်သွားအဲကံမလုံလိုက်တော့ဝိသင်္ခါရဖြစ်သွားတယ်ဝိသင်္ခါရကတံစိတ်တံသောသံဝိသင်္ခါရကတံစိတ်တံတဏ္ဏံခယမိစ္ဆကာသင်္ခါရလည်းမလုံရောတဏ္ဏလည်းမရှိရောကတော့ဟန်တာလေဟာဟုတ်တယ်မို့လားအဲ့လိုဟန်နေဟာကိုခရီးစိုက်ပြီးဟုတ်ကလားသူသင်္ခါရလေပြုပြင်တာလေဘာမှုလို့ပြုပြင်တာတော့ဝိဇ္ဇာအဝိဇ္ဇာဆိုဘာမရှိလို့ဖြစ်တာတော့သမာဓိရှိအဲမျက်စိမှာပဋိဒါတတကတိနာပိတ္တမူတာစက္ခုကတိညာနာကတိဥပသမာယအပညာယသံဘောဓာယနိဗ္ဗာန်နာယတံဝတ္တိနိဗ္ဗာန်ံရောက်သွားတယ်တခါရမရောက်ဘူးလားရောက်သလားသမာဓိတည်းရှိတော့မိစ္ဆာတည်းရှိသေးလားဖြစ်ပါဘူးဗျာတဲ့မိစ္ဆာတည်းမရှိတော့မငြိမ်းဘူးလားဖြစ်ပါဘူးဗျာငြိမ်းတာပါတော့ဖြစ်ပါဘူးဗျာအဲမြောရတ္တသာမက္ကသစ္စာရောက်ပြီတခါလဲဆက်ချင်းငြိမ်းတယ်မဟုတ်ဘူးလားကိုယ့်ကိုလှုပ်ကြည့်ပါလားကိုယ့်ကိုအဝိဇ္ဇာမရှိငြိမ်းတာပဲမဟုတ်ဘူးလားဟုတ်ပါဘူးဗျာဝိဇ္ဇာမရှိလို့ငြိမ်းတာဟောလို့အဝါလွတ်လို့ငြိမ်းတာမဟုတ်ဘူးဟုတ်တယ်မို့လားအဲ့လိုမှတ်ထားအဲ့ဒါညာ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 ငါမှတခါလဲကံကံနေကောင်းနေသိုးတယ်ဆိုတာညာငါမှဘယ်မှာအုပ်ရှိတယ်ကံကိုသမောကြီးကံကအုပ်ရှိရမျက်ခွကြည့်ဘူးကအုပ်ရှိရောကံကအုပ်ရှိ
အဲ့ဒီကံကိုဘယ်သူကအုပ်ကြည့်ကုန်ကိလေသာကအုပ်ကြည့်ဟာကိလေသာကအုပ်ကြည့်တာပဲမဟုတ်လားမျက်ကွက်ကြည့်ဘယ်သူကအုပ်ကြည့်ကုန်ကိလေသာကအုပ်ကြည့်ရပါဗျာအဲ့ကံကအုပ်ကြည့်ပါဗျာကံကိုဘယ်သူကအုပ်ကြည့်ကုန်ကိလေသာကအုပ်ကြည့်ပါဗျာအဲ့ဒီမျက်ခွက်ကြီးဘလူဘလူကြီးတော့ဖြစ်တဲ့မျက်ခွက်ကြီးတော့ကိလေသာကြောင့်ဖြစ်တဲ့မျက်ခွက်ကြီးကဲပြည့်စုံမကောင်းလားကောင်းလားဖရာဖရာအတိနဲ့ဆိုရင်ကဲမဟုတ်ဘူးလားမေးကြည့်မနေနဲ့အမှန်တကယ်ကြီးတော့မလှခြင်းမူလားအမှန်ဖရာတဲ့လာတာမရှိသေးတော့သူသူလာတယ်လို့တခါမှမပြောဘူးမဟုတ်ဘူးလားဟုတ်ပါဗျာငါလာဆုံးလို့မပြောဘူးအဲ့ဒါလိုဒါကြီးတော့ကြွားကျင်တယ်၊လှကျင်တယ်။ဘုရားလည်းမပြောဘူး၊ရတော်ရာလည်းသူ့ကိုယ်သူလှတယ်မပြောပါဘူး။လှတော့လှတာပဲ။မဟုတ်ဘူးလား။မှန်ပါဗျာ။အဲ့တော့ဘာဘူးလို့လှတော့ဆိုရင်ပြည့်စရာမကောင်းဘူးလား။ဝိဇ္ဇာကြောင့်လှတယ်။ဟုတ်လား၊ကံကြောင့်လှ။ကံကပြည့်နေတာကြောင့်ကံဖြစ်တာ။မဟုတ်ဘူးလား။မှန်ပါဗျာ။အဲအဲ့ဒါကဘုရားဆိုင်ပြီ။ဝိဇ္ဇာပြည့်စရာသင်္ခါရအဲ့လိုကြီးဆိုင်အဲ့ဒီသူငါဖြစ်တဲ့ဟာကဘာကြောင့်ဖြစ်သလဲလို့ဆိုတာတက္ကရာမိစ္ဆာဒိဋ္ဌိကြောင့်ဖြစ်တယ်တက္ကရာမိစ္ဆာဒိဋ္ဌိဖြစ်လို့ရှိရင်သူငါမဖြစ်ဘူးဆိုတာအဲ့ဒါလုံးလုံးမှတ်ထားဟုတ်ကဲ့လားမှန်ပါဗျာဘာအထုလို့ညာအထုလည်းမဟုတ်ဘူးအတိကကောကအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဏ်ရုပ်ပဲရှိတာမူလားအဲ့ဒီဟာရှိတာကိုငါတူလို့ဆွဲတယ်မူလားအဲ့ဒီဟာကိုငါတူလို့မဆွဲရင်တက္ကရာတိကရှိသေးလားအဲ့လိုလာတာအဲ့လိုလာတယ်ဆိုတော့ဒါကြောင့်အဝိဇ္ဇာပြစ်ရာသင်္ခါရသင်္ခါရပြစ်ရာဝိညာဉ်ဏ်ဝိညာဏ်ကအလွန်နည်းနည်းတဲ့ဟာတွေကိုလွယ်အောင်တဲ့ခါတည်းသိအောင်တဲ့ပေါ့ဒီခါတည်းပြောပြောပြရတယ်မဟုတ်ဘူးလားဟုတ်သလားဟုတ်ပါရဲ့ဗျာအဲအဲ့လိုခင်းဆက်ရတယ်ခရုံးကြီးကဘာကြီးတော့အဝိဇ္ဇာကြီးတကောင်းကြီးတွေဘာကြီးကြဘာကြီးတွေတော့အဝိဇ္ဇာပါဗျာအဝိဇ္ဇာကြီးကြောင့်ဖြစ်တဲ့ဟာတွေပဲမဟုတ်ဘူးလားဟုတ်ပါဗျာတကောကြွားလို့ကောင်းနေလားဟုတ်ပါဗျာအဲမကောင်းနဲ့အဲအဲ့လိုနှိမ့်ချရတယ်ကိုင်ရှိရတယ်ဟုတ်ကလားဟုတ်ပါဗျာဩပညာရှိရဲ့ပညာရှိရဲ့ဆိုတာမမာနမတက်ရဘောကလားမှန်ပါဗျာဉာဏ်ပညာရှိတွေဆိုမမာနတွေမတက်ရဘူးဩဝိဇ္ဇာသင်္ခါရဝိညာဉ်ဏ်ရုပ်တွေပါလားဘာတွေတော့ဝိဇ္ဇာသင်္ခါရဝိညာဉ်ဏ်ရုပ်တွေပါလားငါတူဆွဲတာကဘာကဆွဲတာတော့တက္ကရာမိစ္ဆာဒိဋ္ဌိဆိုတာကယောဂတယ်သူကပျောက်သွားတယ်ကျေကုလိုက်လို့ရှိရင်ပျောက်တဲ့ဟာမျိုးဘာဖြစ်တဲ့ဟာမျိုးတော့သူကတပ္ပသဘောမျိုးဝဲတော့ရာနာတော့မဖြစ်ဘူးလားဖြစ်ပါရဲ့အဲသူရာနာရှိတော့ရာနာရှိတော့ကုတ်ရတာမဟုတ်လားအဲသူရှိတော့သက္ကမိစ္ဆာဒိဋ္ဌိရှိတော့ငါသူဆိုပြီးဖြစ်နေတာသူကအဲ့ဒါလဲဝဲလည်းမရှိတော့အဲ့ဒီငါသူကရှိသေးလားဖြစ်ပါရဲ့ဘယ်သူကကုတ်လိုက်တုံးဆိုသက်တမာဒိဋ္ဌိကကုတ်လိုက်ဒါလဲသက္ကရဲ့ဖြစ်ဘာကိုကုတ်လိုက်တုံးဆိုအဲ့ဒီအဲ့ဒါကအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဏ်ရုပ်ပဲกว่าလို့ဆိုရတော့ဟောတခါလေတက္ကရာမရှိတော့မဟုတ်လားဟုတ်ပါဘူးအဲ့ဒါတွေ့မှတော့ဘူးလားတွေ့ပါဘူးအဲ့ဒါသူတွေငါတွေရှိသေးလားမရှိပါဘူးမရှိတော့စိတ်ပြေကူးသေးလားမကူးပါဘူးပထမဆုံးငြိမ့်သွားတယ်အာပဲမဟုတ်လားဟုတ်ပါဘူးဩသူငါလို့စိတ်ကူးတာဘာလို့ကူးလို့ဘာလို့လောပါလေကြီးတော့တာမင်းဘာလို့6ဘာသာဂုံတူးတွေဘာလဲညာလဲဘာလို့လိုချင်တဲ့တော့သူဟာရှိလို့ဒါတက္ကရာဒိဋ္ဌိမဟုတ်လားငါသမီးလေးကအင်္ဂလန်မှာဘာနဲ့လူတွေမကြွားကြင်ဘူးလားကြွားတာဟုတ်ပါဘူးလူမင်းတို့ရင်ကြွားတယ်အဲ့ဒါကြွားတာပါတော့မာနကလောဘမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါတွေကိုတကယ်အဟုတ်လို့မနေဘူးလားဟုတ်ပါဘူးဒီကတရားကတော့ပထမဆုံးကိုပြောပြတာမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါကတက္ကရာဒိဋ္ဌိကြောင့်ဘာဖြစ်တဲ့တုံးလောဘအဘိဓါပြဘာဒဖြစ်တယ်ဘာဖြစ်တဲ့တုံးအဲ့ကြွားတာမဖြစ်ဘူးလားဟာငါသားတွေကဒီ6လုံးရတယ်ဟိုအင်္ဂလန်ကိုသွားကွာသူတခါတည်းဟိုတချို့မှမဲတွေပေါ့လို့တဲ့အင်းလုံးချင်းတို့ဘွာပြည့်တော့ကြာကြတယ်အနစ်္ဆာတို့ကရောက်မှာတော့မသိဘူးမဟုတ်ဘူးလားအမျိုးနဲ့လည်းမကျင်းနဲ့လည်းဟုတ်ကလားမှန်ပါဗျာအဖိုးနဲ့လည်းဟိုဝဲနဲ့အဲ့ဒါလည်းမသိဘူးသွားဟောကြတော့သူတော်တော်စုပ်ယူရမှာမဟုတ်လားအနစ်္စဒုက္ခကဘာမဟုတ်ဘူးအဲ့ဒါသွားခြင်းလား
ตั้วจินบ่รู้ตั้วจินหนูเปล่าซ้ําตักกายาทิฏฐิไม่ขาดมั้วล่ะงาตูมล่ะไม่ตั้วจินมุล่ะตั้วจินเนี่ยอังกฤษสกาลิกาตึดตัดตาเว้ยหมดตึดตาบ่ดีอ่ะดีอ่ะจะเปล่ามาไม่เปล่าเนี่ยไปตัดเลยตูก็จะเปล่าเนี่ยอ่ะมั้วล่ะเอองาตัดเตะงาเน็ดเตะมั้วล่ะทีนี้ไม่ตั้วอ่ะหูกามานะขอบาขอเออตนามานะทิฏฐิมั้วล่ะทิฏฐิก็ทิฏฐิก็ด่าล่ะทิฏฐิก็โลภล่ะจ้วล่ะมั้วล่ะไม่ถูกป่าวกามนุษย์อ่ะเบลอว่าบาจังอะเป็ดเนี่ยโธดาไม่ถูกล่ะเออล่ะอย่าบาจาโธดาโธดาบรรลุจังตัวโตตะกายะมิจฉาทิฏฐิจังงาดูผิดตัวโลภโธดาผิดตัวล่ะเออล่ะโหดีก็ตมะทิฏฐิก็อกุญเน่เนี่ยเนี่ยตมะทิฏฐิก็บาโตนิสิมาปฏิบัติเออน่ะเนี่ยมาโลภะนี่โทสะนี่ไม่มาด่าดิไม่ใช่เว้ยน่ะคืออะคู่ล่ะดูนี่นอกแต่คาจะดูนี่ไม่ปอบูล่ะปอมาล่ะไม่รู้ไหนกูโลภะโทสะนี่ใช่มั้ยล่ะตะกายะทิฏฐิบาดิเออว่าดิกิริยาใส่อ่ะเด้ถ้าอย่างอวิชชาปิเสยติงคาระติงคาระปิเสยเออน่ะกูไม่เมินน่ะตัวเราเออน่ะกูงามมั่นเนี่ยป่ะသာပဲတရားကအဲ့ဒါငါမငါမမတ်လို့ရှိလို့ရှိရင်အဘိဓါပြပါတယ်လဲနဲသွားမယ်ငါမတ်လို့ရှိရင်ငါမှတ်တယ်တော့လောဘကြီးတယ်ငါမှတ်တယ်တော့ဒေါသကြီးတယ်မဟုတ်လားမဟုတ်ပါဘူးအဲ့ဒါ तू ဟုတ်ကဲ့လားမဟုတ်ပါဘူးအဲ့ဒါ तू ကဘယ်သူတော့ဘယ်သူကဆဲသရုံကာမဝတ်ကဆဲဘယ်သူကဆဲရောဘယ်သူကဆဲเสียရောกิเลสได้แท้แต่ตูฉีดิล่ะไม่ใช่ครับแกตูงาก็ไม่ฉีดได้เหมือนแล้วไม่เปล่าไม่เปล่าล่ะไม่ใช่ครับตูงาไม่ฉีดไว้เนี่ยฉีดนี่กินได้ล่ะไม่ใช่ครับตูงานโกต้งเนี่ยก็ไม่ฉีดกูตะกมาจิตัวเนี่ยฉีดนี่ล่ะนโกต้งเนี่ยก็ตูงาไม่ฉีดตูรู้ติยฉีดบ่มล่ะไม่ฉีดครับแกครูข้อร้องโคตรินนาก็บดุต้องโคตรินนาก็บดุต้องเออโคโลยะโลตบอจาตาบดุต้องเอริหาก็โคตรโคตรตูสิได้ล่ะเออตูรู้งาโลจ้ะทีอ่ะกาดีก็ดีอ่ะงาอีอ่ะก็งาอุตสาหีอ่ะก็สิได้ล่ะอโคขันยะแต่ตูเลยสิได้ล่ะตูงาสิได้ล่ะตักกายไม่ใช่ไม่สิไม่สิเออดิโลไม่สิล่ะသာတဲ့ကမာကြီးတယောက်တရားနာနေဦးသားတရားနေကြပါသာတဲ့ကောင်မလေးကအိမ်ကကောင်မလေးလာလာပြောတယ်အိမ်မှာတခိုးကနေတယ်ခြံဖောက်နေပြီဟဲ့ဖောက်ပြီလာမပြောနဲ့အထဲထဲရောက်လာပြီလို့တခါလာပြောပြန်အာရေပြောပဲစီယူပဲစီလာနဲ့နောက်တခါခန်းထဲရောက်နေပြီအနားနာမှာတခိုးကြီးကရှိတယ်ထပြီးအိမ်သွားလိုက်လို့ရှိရင်အဲ့ဒီဒကမာကြီးကိုတတ်လိုက်ပါအဲ့ဒီတခိုးကြီးအနာနာမှာရှိတယ်။အာခိုးပဲစီယူပဲစီလို့လို့ခါရင်းင်းလာတော့ထုတ်ပြန်အပြင်မှာပြည်ပြည့်ထုတ်ပြီးယူထုတ်ပုံပြီးဟေးယူပဲစီနဲ့လည်းလို့လို့ဆိုရဒါမပြောစမ်းနဲ့ဆိုတာငါတရားနာနေတယ်။မဟုတ်လား။မှန်ပါဘူး။ငါတော့အဲ့ဒီတခိုးကြီးခါလဲဝှက်ချတယ်ခါဒီမှာကြီး။အာမယ်တိခမှာလေကျွန်တော်အဲ့လိုပြန်မိပါလေအခုအဲ့ဒီပစ္စည်းတွေကိုမယူပါနဲ့ကွာနေနေရာလည်းပဲပြန်ထားလိုက်ပါစေလို့အဲနေရာပြန်ထားရင်တကူကမလို့ခြင်းတော့ဟုတ်ကလားမှန်ပါဗျာဟာဒါလည်းဒီခါလည်းသူ့ဘောကိုသူ့တာဝတရားဟောတာကတော့နာမသိခါလည်းမနေဘူးသူ့ဒီဒီခါလည်းအကုန်လုံးယဟန်ပြုပြစေဆိုပြုပါနဲ့အဲ့မယူပါလိုက်ပို့တယ်ဒီခါလည်းပထမဆုံးဖြစ်သွားတယ်ဟုတ်ကလားမှန်ပါဗျာအဲ့လိုအလောက်ပစ္စည်းတွေပစ္စည်းကဘလို့ဟာတော့ဝိညာဉ်ဉာဏ်ရုပ်ရဲ့ဟာဘလို့ဟာတော့ဝိညာဉ်ဟာအောင်းမဝိညာဉ်ဉာဏ်ရုပ်တဲ့ဟာအလောက်ငါပစ္စည်းလုံးနေတာအောင်းမတကယ်သိတဲ့လူကတကယ်ဒါတွေငါဟာမဟုတ်ဘူးဟုတ်တယ်မို့လားဒါကြောင့်မလောဘမှရှိလို့ဒကမာကြီးမသေးတာဒါမှမဟုတ်အိမ်ညာတော့ထလိုက်ရင်သေးတော့မလို့နာမဓမ္မကြီးကြီးရဲ့အနာမှာအဲ့လိုအဘလူကလောဘကရှိအလောဘကြောင့်မသေးတာ
လောဘဆိုသိသုံးလားမှန်ပါဗျာအဲ့လိုပစ္စည်းကတတ်တယ်ဟာပစ္စည်းလည်းလိုချင်တာပဲအဲ့ဒါတွေကိုဒီမှန်မှားလို့ဆိုတာကြားရအောင်ဒီသမားဟေတိဘဘာဝကိုဝင်းနဲ့ကပ်ပလားမှန်ပါဗျာအဲ့လိုကပ်မှန်မှားတဲ့တော့ကြောင့်ဆိုသာသာ